မြန်မာဖန်ဆိုရင်2023ခုနှစ်ဇွန်လစတင်ရောက်ရှိလာပါပြီ။အဲ့တော့ကျွန်တော်မိတ်ဆွေများခုနှစ်သားသမီးအားလုံးရောက်ရှိလာမယ့်2023ခုနှစ်ဇွန်လတစ်လအတွင်းထဲမှာခုနှစ်သားသမီးအားလုံးတို့အတွက်အလွန်ငွေဝင်စေတဲ့လက်ပြငွေသီးတဲ့အောင်တက်ရစေသောငွေဝင်လန်းရေရာဇန်းကိုဒီနေ့ညလက်ဆောင်စကားပေးပြလိုက်မှာဖြစ်ပါတယ်။အဲ့တော့2023ခုနှစ်ဇွန်လအတွင်းထဲမှာခုနှစ်သားသမီးမြည်သူမဆိုမိမိရဲ့လောကရှိပွားရှာဖွေရမှာငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေအခက်အခဲမရှိပြပြလဲလဲအောင်မြင်ဖို့လို့အတွက်ဆောင်ရွက်ရမယ်ရေရာကုသိုလ်ရေရာဖြစ်ပါတယ်နော်အဲ့တော့လိုအပ်မဲ့ပစ္စည်းတွေပါနံပါတ်1ကတော့အစိမ်းအောင်ဖျောင်းနိုင်တဲ့ဒတိုင်းလိုပါမယ်အစိမ်းအောင်ဖျောင်းနိုင်တဲ့ဒတိုင်းလိုနော်နောက်နံပါတ်2ကတော့ပတ်စံတရွက်လိုမယ်ပတ်စံတရွက်ဘလောက်တံပဲဖြစ်ဖြစ်ရတယ်အစိမ်းအောင်ဖျောင်းနိုင်တဲ့ဒတိုင်းနောက်တစ်ခုကတော့ကျွန်တော်တို့တရသီးတစ်လုံးလို့မယ်တရသီးကတော့အမဲ့ပါတရသီးမဲ့တစ်လုံးလို့မယ်နော်တရသီးအမဲ့တစ်လုံးလို့ပါမယ်တရသီးမဲ့တစ်လုံးလို့မယ်ပြီးတော့ပကံများလေးတစ်ချက်လို့မယ်ရှင်ပကံများစတိပကံများကောပကံများမြည်သီးပကံမဆိုပကံများလေးတစ်ချက်လို့ပါမယ်အဲ့ဒီပစ္စည်းတွေဖျောင်းနိုင်ပက်ဆန်ရှင်ပကံများနော်ဖျောင်းနိုင်ပက်ဆန်ရှင်ပကံများတရသီးဒါလေးတွေပြည့်စုံပြီဆိုရင်မည်သူမဆိုခုနှစ်သားမီးအားလုံး2023ခုနှစ်ဇွန်လအတွင်းထဲမှာငွေကန်အထူးကောင်းမှုလို့အတွက်ပူဇော်လို့ရပါပြီ။ဘယ်နည်းတော့မှန်းလဲဆိုတော့တင်းနေတာနေမနဲ့စောစောလောက်အောင်ဖြစ်ပါတယ်။တင်းနေတာနေမနဲ့အစောကြီးလောက်အောင်ပါနော်။ကျွန်တော်ကတော့တင်းနေတာနေမနဲ့9နာရီတိတိမှလောက်မှဖြစ်ပါတယ်။တင်းနေတာနေမနဲ့9နာရီတိတိမှလောက်မှဖြစ်ပါတယ်။ပထမဦးဆုံးပကံများတဲ့ကိုပတ်စံတရွက်ထည့်ပါမယ်။ပတ်စံတရွက်ထည့်မယ်။အဲ့ဒီပတ်စံတရွက်ရဲ့အပေါ်မှာတရသီးအမှတ်တစ်လုံးတင်ပါမယ်။တရားသီးအမှတ်တစ်လုံးတင်လိုက်ပါမယ်။အဲ့ဒီတရားသီးအမှတ်အပေါ်မှာဖျောင်းနိုင်တဲ့ဒိုင်းစိုက်ပါမယ်။အဲရပြီနော်ဒီချိန်ဆိုရင်ဖျောင်းနိုင်တဲ့ဒိုင်းစိုက်ပါမယ်။ဖျောင်းနိုင်အစိမ်းအောင်စိုက်ရမှာဖြစ်ပါတယ်နော်။ဖျောင်းနိုင်အစိမ်းအောင်စိုက်မယ်။အဲ့တော့ဂျူဘယ်များရဲ့ဖြစ်စီပကံများတစ်ချက်တည်းမှာပတ်စံတရွက်ထည့်မယ်။ပတ်စံပေါ်မှာတရားသီးအမှတ်တစ်လုံးတင်မယ်။တရားသီးအမှတ်ပေါ်မှာဖျောင်းနိုင်တဲ့ဒိုင်းစိုက်ပါမယ်။ဒီပုံစံဖြစ်သွားပါပြီ။အဲ့လိုစိုက်ပြီးတဲ့အခါမှာဒီဖျောင်းနိုင်ကိုမီးထွန်းပြီးတော့မြတ်စွာဘုရားရှင်ကိုလူရမ်းမှာဖြစ်ပါတယ်။တနေ့နာနေ့မနေ့စောစောမှာလူရမ်းမယ်။သုံးလောက်ကထွတ်ထားသဗ္ဗညုမြတ်စွာဘုရားရှင်အားငွေခင်းသောတရားသီးမဲ့ဘောတွင်အလင်းတက်ပူဇော်၍ရှင်တော်မြတ်ဖုရားအားကရော့ပါသူဖုရားအလင်းတက်ပူဇော်ပါသူဖုရားဤကောင်းမှုကြောင့်ဘုရားတပည့်တော်သည်ယခုဂျွန်လအတွင်းငွေကြီးလက်လာပါအထူးဝင်၍ငွေကန်ကောင်းအောင်ပါလို့ဖုရားသူပြောပူဇော်ရမယ်။အဲ့ဒီ6နာ9နာရီနဲ့ပူဇော်လိုက်မယ်ဆိုရင်ကျွန်တော်တို့6နာရီမထိုးခင်ကြတယ်မှာဒီပြောင်းနိုင်ဟာပုံပြီးတော့မိငိမ့်သွားပါလိမ့်မယ်မိငိမ့်သွားမှာတရားသီးရပဲကြံပါလိမ့်မယ်အဲ့ဒီတရားသီးကိုယူပါမယ်ကျွန်တော်တို့အခွန်နွားမယ်တရားသီးကိုအခွန်နွားလိုက်မယ်နော်နွားပြီးရင်ခုနပကံလေးတွေကပတ်စံကိုဖယ်လိုက်မယ်ဖယ်ပြီးသွားလို့ရှိရင်အဲ့ဒီခွန်နွားထားတဲ့အသီးအစိတ်တွေကိုပကံထဲထည့်ပြီးတော့တကြားဖြူပြီးတော့မြတ်စွာဘုရားရှင်ကိုလှူဒါန်းပါမယ်တရားသီးမဲ့အစိတ်တွေအပေါ်မှာတကြားဖြူပြီးတော့မြတ်စွာဘုရားရှင်ကိုလူရမ်းမှာဖြစ်ပါတယ်အဲ့လိုလူရမ်းပြီးတဲ့အခါမှာလည်းငွေကြေးလက်လာပါအစဉ်ပြေဖို့အတွက်ဆူတောင်းပါမယ်ပြီးလို့ရှိရင်ကျွန်တော်တို့ကဒီပတ်စံခင်းထားတဲ့ပတ်စံရောက်ကလေးပေါ်မှာခဲတာလေးနဲ့လက်ဖျားငွေသီးလို့ရေးမယ်နော်လက်ဖျားငွေသီးအဲ့စာလေးရေးပြီးစောင်းထားပါမယ်ဒီပတ်စံသုံးပြေလို့ရရင်နော်လှုပ်ပြစရာမလိုဘူးစောင်းထားမယ်ဒါဆိုရင်ဂျွန်လအတွင်းထဲမှာခုနှစ်သားမီးမြည်သူမဆိုဒီအောင်နဲ့လှုပ်ပဲလှုပ်လှုပ်စာတင်နဲ့လှုပ်ပဲလှုပ်လှုပ်ဘီလင်ဟောနဲ့လှုပ်ပဲလှုပ်လှုပ်စီကံဆရာဝန်ဒီသူပဲဖြစ်ဖြစ်ပုံသင်ပွဲစားပဲဖြစ်ဖြစ်ဝန်ထမ်းပဲဖြစ်ဖြစ်အသီးဓာတ်အလင်းဓာတ်ငွေခေါ်တဲ့ဓာတ်နဲ့ထူးထူးခြားခြားငွေကြီးလက်လာပါလေတောင်းတောင်းဖြတ်ဖြတ်လက်ဖြားမှာငွေသီးကြပါလိမ့်မယ်ငွေရဲ့အသီးရဲ့အလင်းဓာတ်ကပူဇော်ပြီးတော့လူရဆန္ဒငွေကြီးနဲ့ပတ်သက်လို့ပြုဝါကြပါစေလို့ထိတ်ထန်ပြီးတော့ဂျွန်လအတွက်ငွေဝင်စေတဲ့အထူးလက်ဆောင်လေးပါလိုက်ပါเนาะအလုံးလူရကူလုံးနိုင်နေမှလို့ညွှန်လင်းပါတယ်အဲ့တော့ကျွန်တော်စီမှာဗီဒီမေးဖို့လို့ဆိုဒီနေ့ဖုန်းဆက်ထားတာရှိရယ်เนาะကျွန်တော်ဗီဒီဟောကန်းဟာမာဝူဇီယာဖျားဝန်ထဲမှာဖြစ်ပါတယ်မာဝူဇီယာဖျားဆိုတာရွှေကုံဖျားတောင်ဘက်ကငားကင်နဲ့ဖျားဖြစ်ပါတယ်ဖျားဝန်ထဲမှာမနေ့၈နာရီနဲ့ညနေ၄နာရီအထိရှိပါတယ်ဗီဒီမေးမြန်းခြင်းတဲ့သူတွေအနေနဲ့ဖုန်းနံပါတ်39 893 135ကိုကြိုတင်ဆက်သွယ်ပြီးတော့စီရင်ပေးသွင်းလာရောက်မေးမြန်းနိုင်ပါတယ်တရားသီးမဲ့ပေါ်မှာအလင်းတက်ထွန်းငွေခေါ်တဲ့ရေရာဇန်းကိုဆောင်ရင်လက်ဖျားငွေသီးလို့ပြီးနိုင်ကန်းနိုင်လှူနိုင်တန်းနိုင်တဲ့သူတော်ကောင်းသူတော်များတွေမောက်ချဖြစ်ကြပါစေခင်ဗျာ